मिंगला वा अरे जनो रेडी हुए नो टेमेस्वी कोई सको पावा कल वो पुए मिसुरा ने अरे चो सरिया एफ टू नहीं आ रहे अरे चो एफ ट्वेल्व नहीं आ रहे ना टी लैपटॉप ही रियाट काले ईएफसी की ओ नहीं आ रहे बना डावाले रहे बु अब्शे ओ खोला बो टी काओ जनो खो उठ का ना टस सेटलों ने लोग में दूर चो सरिया रो पावा पुए नाने पे आउ नहीं आ मिसुरा ओ तू प्या बैठा बा रहे अगु टी मा जनो री मा टी लैपटॉप ही मा इसरा ने की बो तो ने ट्वे अब टू नहीं बा रहे टी पु पु सुवा ले चा ला रहे टी काओ ले चा ला रहे अरे जनो री अपमाजें इंफॉर्मेशन मेन सिक्योरिटी पु एजे शी रहे ကျွန်တော်ဒီအပေါ်မှာဆိုရင်ဘုံမရှင်မိန်စီကျူရီဘူးအေဇေရှိတယ်အဲ့တော့ကျွန်တော်ဒီဘူးအော်ရာမှာ 1 2 နော်1မှာပဲနေစက်တက်တာနဲ့ဘယ်ထဲအောင်ရမ်းလဲမေးရင်ကျွန်တော်ကအခုကခွေနဲ့တင်မှာဖြစ်ပါတယ်ဒီဗီဒီနဲ့ခွေမှာတင်မှာဖြစ်တဲ့အတွက်သူတို့နော်အဲဒီအောက်ခြေလေးမှာကြည့်လိုက်ပါချိန်ဝေးလူစင်နော် FI absolute နဲ့ချင်းပြရလေတဲ့အဲ့တော့ကိုကဒီဗီဒီလေးကိုပေါ်ရောက်ချင်တဲ့ဆိုရင်ဒီ SSD site ထားပါတယ် SSD site ထားတာကဘာလဲဆိုရင် Windows တက်တာ တွေ မြန်မယ် EU80 ထက်သူက အစပေါင်း 60 လောက် မြန်တယ် လို့ ဆိုကြပါတယ် တကယ်လေး မြန်ပါတယ် ကဲတော့ကျွန်တော်တို့ဒီ blue order မှာ ဒီတိုင်း ရွေးပြီးသွားပြီ ဘယ်နော် 1 မှာ ကျွန်တော် DVD ကိုရွေးတယ် 2 မှာ တော့ HDD ကို ADD ကိုရွေးပါတယ် ပြီးရင် ကျွန်တော် F10 လေးကို နှိပ်ရပါတယ် CMA စ F10 နှိပ်ပြီးတော့ yes on no ball လေးချက်လာတယ်အဲဒီမှာ enter ခောက်ပြလိုက်တာပါ enter ခောက်ပြလဲအချိန်မှာ ကျွန်တော် နော် ကိုယ့်လက်က enter လေးကိုရွေထားပါ တခုခုကိုရွေထားပါ အကောင်းဆုံးတော့ ကျွန်တော် enter လေးကိုနှိပ်မယ် ဟော press any key to put procedure DVD အဲဒီစာတန်းလေးချက်လာတဲ့အချိန်မှာ ကျွန်တော်က keyboard က enter လေးကိုနှိပ်ပြလိုက်ပါ ဒါဆိုရင် သူက run နေပါတယ် ဒါဆိုရင် သူက အခွေးရနေ run သွားပြီ ကိုယ်က မနှိပ်လို့ရဘူးဆိုရင်တော့ ဆက်အောင်ဆိုရင်တော့ရှိနေတဲ့ window ကိုပဲ သူက run သွားမယ် ဒီ headache အသက်ဆိုရင်တော့ ပြဿနာ မရှိဘူး သူက ခွေးထဲဟာကိုပဲ run သွားမှာ ဖြစ်ပါတယ် အဲ့တော့ဒီမှာ window ကိုယ် တင်မယ် window အောင်ဆိုရင် အဲ့ဒီကောင်လေးကို နှိပ်ပေးရပါတယ် अगर डिटेली मच्छा कौन चाने मारे सांभिया बामे तो दासे चनारो बा लैंग्वेज मासे बामा इंजेक्शन मिलो अरे मान नहीं सवाली नहीं बा ये डायरेक्ट पे आज वालों को प्यादा एम जाम कोरे हैं वो ना अगर चनारो आ इंस्टॉल लोग आप चले डे इंस्टॉल नहीं बा रे အဲ့တော့ဒီထဲနေမှာကျွန်တော်ဘာရွေးမလဲဆိုရင်ကိုတင်မဲ့ဝင်းဒိုးကအနက်စစ်စတန်တိုက်ကဆိုရင်ဒါကျွန်တော်64ဖို့ပဲဖြစ်ပါတယ်အဲ့64ဖို့ပဲပြီးဒီကောင်ကဘာပဲလဲဆိုရင်2019ဘာရှင်ပေါ့နော်ဒီဝင်းဒိုး10မှာအဲ့တော့ကျွန်တော်ဒီမှာဆိုရင်ဝင်းဒိုး10 Pro ရွေးပါမယ်ပြီး ये डिटेली चला भी सोए आई एक्सेप्ट द लाइन इन टाइम को नहीं पामे पे नेक्स्ट को नहीं पामे पे अगले लोग माला कस्टमर लोग माला है ना अरे चलो इंस्टॉल लोग माँ फिर डर इंस्टॉल ये पामे दिमाग से चलो उड़ा पार्टिशन खोल भी जा रही है अरे डिपार्टिशन ये उठ कर बियां बाउंड जरे सोए चलो ठिकानों डिलीट लग पा रहे अभी ना format ရိုက်မယ် ဆိုရင် တော့ format ရိုက်ပြလိုက်မယ် အဲ့တော့ ကိုယ့်ရဲ့ window ဟာ ဒီထဲမှာ ရှိတယ် ဒီ D ထဲအရာတွေကို မပြတ်ချင်ဘူး ဆိုရင် ကျွန်တော် lowercase c d ဆိုပြီးတော့ ရှိပါတယ် အဲ့တော့ D ထဲအရာတွေကို မပြတ်ချင်ဘူး ဆိုရင် ဒီ c ကိုပဲ ဘာလို့ c d ပြောနိုင်တာလဲ ဆိုရင် ကျွန်တော် ဒီ window အများသောအားဖြင့်ဟာ ဒီမှာ
စီပိုင်းဒီဒီကောင်သူကဂီဂါဘိုက်အပြင်သူကတရားဝင်ရမယ်ရှိပါတယ်အဒီကတော့သူကများတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ကသတ်မှတ်ထားတယ်ပြီးဒီမှာဆိုလည်းသူရဲ့ data story ကိုလည်းကြည့်တယ်ဒီမှာအပေါ်ကစီနီယာကိုလည်းကြည့်လိုက်ရင်စီပိုင်းဒီရှေ့ဆုံးကရောက်နေပါလိမ့်မယ်အပေါ်ကကောင်ဒီကျွန်တော်ဘာမှမဆန်ပါဘူးသူက system reset ပုံစံမျိုးသူကပွားနေတာဖြစ်ပါတယ်သူကမကန်ပါအဆင်မရှိပါတယ်အဒီတိုင်းကိုပဲကျွန်တော်က format ရိုင်းလိုက်တယ်ဖမရိုက်ပြီးသွားပြီဆိုရင်ဒါဆိုရင်ကျွန်တော်ဒီကောင် next ကိုသွားလိုက်ပါတယ်ဒီလိုမျိုးလဲကျွန်တော်ကလွတ်လို့ရတယ်အဲ့တော့ကျွန်တော်ဒီကောင်ကိုပြန်ပေါင်းနေတဲ့ဆိုရင်တော့ delete နဲ့နှိပ်ပြီးတော့ okay ပေါင်းပါတယ်ဒါဆိုရင်သူကဒီရှိတဲ့အရာတွေကိုကုန်ဒီကောင်ကိုလဲကျွန်တော် delete နှိပ်မယ် okay နှိပ်တယ်အဲ့ဒီကောင်ကိုလဲကျွန်တော် delete နှိပ်တယ် okay နှိပ်တယ်ဒါဆိုရင်သူတို့ခုလည်းပေါင်းသွားတယ်အဲ့ဒီလိုတခုလည်းပေါင်းသွားတာကိုမှကျွန်တော်ကပြန်ပြီးတော့ဘာနော်ဘာလို့ချင်လဲပေါ့အပိုင်းပြန်ပိုင်းနေတယ်ဆိုရင်ကျွန်တော်နေယူကိုနှိပ်ပါတယ်နေယူမှာဆိုရင်ခု10ရာထောင်တောင်းသိဒါကျွန်တော်က225 MB ဆိုတော့ဒါ23,895 MB ဆိုတော့ဒါဘယ်လိုလဲဆိုရင် 228 GB ဖြစ်ပါတယ်အဲ့ဒါဒီကောင်ကိုကျွန်တော်ကတဝက်ဝက်ချင်တယ်ဒါမှမဟုတ်ရင်ကျွန်တော်က CEO 100ပဲထားနေတယ်ဆိုရင်တော့1ရှေ့လေးမှာ1လေးပြောင်းပေးလိုက်မယ်အဲ့ဒါရင်ကျွန်တော် apply လုပ်လိုက်မယ် okay ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီ partition ကိုကြည့်လိုက်ပါဒီကောင်ကိုပဲကျွန်တော်က install လုပ်ချင်လားပေါ့နော်အဲ့တော့ install လုပ်မှာဆိုရင် new ကိုတော့တစ်ချက်နှိပ်ပေးပါပြီး apply လုပ်ပေးပါဒါဘာလဲဆိုတော့ဒီအနောက်မှာ primary ဆိုတာလေးပါမှာပို့ပြီးတော့အဆင်ပြေမယ်အဲ့ဒါဆိုရင်ကျွန်တော် see တယ်ဒီကောင်ကိုကျွန်တော်က see ဖြစ်ထားမယ်ပေါ့နော်အဲ့ဒီကောင်ကိုပဲကျွန်တော်က next နဲ့ install လုပ်မှာဆိုရင်လုပ်လို့ရတယ်ဒါဆိုရင်ဒါ partition ပိုင်းလိုက်တာဖြစ်ပါတယ်အဲ့တော့အကောင်းဆုံးကဒီကောင်ကကျွန်တော်တို့ဒီ headache ကဒီနမူနာပြခြင်းလို့ဖြစ်ပါတယ်ဒီကောင်ကအသစ်ဆိုတော့ကျွန်တော်အသစ်ဆိုရင် partition မပိုင်းမလဲတခုတည်းနဲ့အဲတခုတည်းဝင်လို့တင်တာပို့ပြီးတော့ကောင်းပါတယ်အဲ့တော့ကျွန်တော်အကုန်ပြန်ပေါင်းလိုက်မယ်အဲ delete နဲ့အကုန်ပြန်ပေါင်းလိုက်ပါတယ်အဲ့တော့ဒီလိုတစ်ခုလေးဖြစ်သွားဆိုရင်ကျွန်တော်နောက်မှာ primary လေးပါတော့ new ကိုနှိပ်ပါ apply ကိုတစ်ချက်နှိပ်ပေးထားခဲ့ပါပြီး okay ပေးပါဒါဆိုရင်သူက system reset နဲ့เนาะဒီကောင်နဲ့သူကပါလာလိမ့်မယ်ကျွန်တော်အဓိက window install လုပ်မှာဒီကောင်ဖြစ်ပါတယ်အဒီကောင်ရွေးမယ်ပြီးရင် next ကိုနှိပ်မယ်ဒါဆိုရင်ဒီကောင်ကို PD ကျွန်တော်ဆောင်ပေးရပါမယ်သူဒီတရားရကံတော့အကုန်လုံးတရားရကံတော့ပြည့်အောင်ဆောင်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီရကံနှုန်းတွေကိုနော်အတွက်ပါစံဖြစ်အောင်ဆောင်ပေးရမယ်အဲဒီပထမဆုံးတစ်ခုကတော့အပေါ် copy window file တော့မြန်တယ်အဲဒုတိယကတော့အကြဆုံးဖြစ်ပါတယ်ဒီဒုတိယရဲ့အောက်ကအသုံးကတော့မြန်ပါတယ်ဒီဒုတိယကဒုတိယရကံလုံးဖြစ်ဖို့အတွက်เนาะ hard disk ဆိုရင်ပို့ပြီး HDD အမျိုးအစားတွေဆိုရင် hard disk ဆိုရင်ပို့ပြီးကြာပါတယ် SSD ဆိုရင်လည်းနည်းနည်းလေးမြန်နိုင်ပါတယ်အဲဒီမှာတော့ကျွန်တော်နည်းနည်းလေးမတိမသားလေးကြော်ထားပါတယ်နောက်ကိုတကယ်တင်နေဆိုရင်တော့ဒီနေရာမှာကြာကောင်းကြာနိုင်ပါတယ်အဲတော့ကျွန်တော်က Windows တင်တဲ့ဒီအပိုင်းရကျွန်တော်ကအမြဲတမ်းသူ့ RAM ကိုလုံးချင်အောင်လုံးနေလို့ရတယ်ပြီးတော့မှเนาะသူက auto run သွားမယ်ကိုလိုမယ့်အပိုင်းလေးဆိုရင်သူက80မသွားဘူးသူကစောင့်နေမယ်ပေါ့နော်ဒါကိုလုံးဆက်မလို့တဲ့အပိုင်းလေးသူကသူအော်တိုရန်သွားမယ်အဲ့တော့အခွက်ပစ်ထားလို့ရပါတယ ဒါဒါလေးတွေကိုလည်းကျွန်တော်ကနည်းနည်းပါးပါးကြော်ပေးထားပါတယ်
ဟုတ်ပြီအဲ့တော့ကျွန်တော်ဒီဒီတရားရခံတော့ဆိုတာလေးပြီးသွားရင်အောက်ကအသုံးကဒီကောင်လောက်တော့เนาะမကြဘူးသူကတော့မြန်ပါတယ်ဒီ Certified Ready For Installation ဆိုတာလေးကတော့နည်းနည်းကြာတယ်တရားရခံတော့ပြီအောင်စိတ်ရှိရင်လည်းစောင့်ပေးရမယ်ဒါဒီ window ကကျတော့เนาะ2019ခုနှစ်ထုတ်တဲ့ window 10ဖြစ်ပါတယ်သူကလမ်းသူသူနှစ်တင်နေသူထွက်လာပါတယ် window 10အောင်မှာဟုတ်ပြီဒါလေးကိုလည်းသူပြေးနေတယ်သူအော်တိုလှုပ်လှုပ်သွားတယ်အပြင်သူက restart နော်လေနော်ဒါလည်းကိုကလှုပ်ဆရာမလို့သူကအော်တိုအလှုပ်လှုပ်သွားမယ်ဟုတ်ပြီဒါဆိုရင်သူနော် restart ကျသွားပါတယ်ဒီ restart ကျလာတဲ့ဒုတိယအချိန်မှာကျွန်တော်အပေါ်ကစာတန်းလေးနော် DVD ဆိုတဲ့စာတန်းလေးကျလာမယ်အဲ့ဒီစာတန်းလေးကိုဒုတိယအချိန်မှာကျွန်တော်ဘာမှလှုပ်ဆရာမလို့နော်ဒုတိယကိုကလောရနေစဉ်အစပြန်ရသွားမယ်ဘာမှလှုပ်ဆရာမလို့ဒီတိုင်းပဲထိုင်ကြည့်နေလိုက်ပါနော် press any key to boot ဆိုတာလေးကနော်ဒီဒီချိန်ဒုတိယချိန်မှာဘာမှအလုပ်ဆရာမလုပ်ဘူးဒီတိုင်းပဲထိုင်ကြည့်နေလိုက်ပါအဲသူသူကအော်တိုအလုပ်လုပ်သွားတယ်ဒီနေရာလေးမှာလည်းနော်ဒီအဝိုင်းလေးလည်တဲ့နေရာမှာလည်းသူကနော်ကြာကောင်းကြာနိုင်ပါတယ်ဒီမှာတော့ကျွန်တော်တို့ဗီဒီယိုဖိုင်အရင်ကြီးမရှိအောင်နော်နည်းနည်းလေးနည်းနည်းပပလေးကြော်ထားတယ်မြန်ထားတယ်ပေါ့နော်ဟုတ်ပြီဒီနေရာလေးလည်းကြာကောင်းကြာနိုင်ပါတယ်ခတိပဲဒီမှာလည်းကြာနိုင်ပါတယ်ဒီကတိရေမှာလည်းကြာကောင်းကြာနိုင်ပါတယ ဟုတ်တော့ဒါပါလို့စဉ်တတိယကြိမ် restart ပြန်ကျသွားတယ်ဒီချိန်မှာလဲကျွန်တော်တွေเนาะစာတန်းလေးကျလာရင်ဘာမှလုပ်စရာမလိုဘူးဒီတိုင်းပဲထိုင်ကြည့်နေလိုက်ပါအကွာပြစ်ထားလို့ရတယ်เนาะပြစ်ထားလို့ရတယ်ဆိုတော့ auto run သွားမယ်သူ run ရရှာ run သွားမယ်အာပြစ်ထားလို့မရတဲ့ချိန်မှာသူက shift ဆက်ပြီးတော့မသွားအဲ့ဒီချိန်မှာကိုလုတ်ပေးရတယ်ရှိတယ်လုတ်ပေးရတာလေကျရင်ကိုကလုတ်ကိုလုတ်ပေးရမယ်ဒါမှသူက shift ဆက်သွားမယ်ဟောဒါဆိုရင်ရေးကြည့်သွားပြီဒီမှာနော် last step ဝရီဂျင်နဲ့ is the right dia ဒီဟာအတင်းရဲ့ region မှန်သလားရယ် United State ဖြစ်နေတယ်အော်ဒီမှာတော့တိတ်ပြဿနာမရှိဘူးမြန်မာရွေးလိုက်ရတယ် United State ရွေးလိုက်ရတယ်အော်ဒီမှာကျွန်တော်ဒီမှာမြန်မာကိုရွေးပြီးတော့မှ yes ပြေးလိုက်မယ်အခုတော့ဒီနေရာမှာသူကစောင့်နေတယ်နော်အမြန်မာဆိုတော့အပေါ်ပိုင်းလေးမှာရှိမယ်သူကဒီနေရာမှာကျော် auto အလုံးမလုပ်ဘူးကိုကလူကနေ yes ပါညာပြောပြီးမှသူကရှေ့ဆက်သွားမှာဖြစ်ပါတယ်အဲ့တော့ဒီမှာမြန်မာဆိုတာလေးကိုနှိပ်ပါတယ် yes ကိုနှိပ်ပါတယ်ဒီနေရာမှာတေးအေးမကြည့်ဘူးဟုတ်ပြီဒီနေရာမှာတော့ရေးကြည့်သွားပြီဒီ window ရဲ့ default language ကိုတော့ US ထားပေးရမယ်နော် language မှာ US ထားပေးရမယ်ပြီးရင် yes ကိုနှိပ်ရမယ်နော် keyboard လေးရောက်ပေါ့အဲ့တော့နောက်တစ်ခါကဒုတိယ second keyboard မှာလည်းဘာရေးပေးရမလဲဆိုရင်ဒါအလေးရောက်မှာဗာမီကိုရွေးပေးရမယ်ဒါမှသာလည်းကျွန်တော်တို့ပြည်ထောင်စုရိုက်တဲ့ချိန်မှာเนาะအခုခေတ်ဆောင်လာပြီးပြောင်းနေရရင်ဒီမြန်မာဗာမီဆိုပြီးတော့ပြောင်းပြီးတော့เนาะရိုက်မှာသူအဆင်ပြေမယ်အရင်ကတော့ကျွန်တော်တို့က
की मैं चिड़े की मैं ले थे जहाँ मलूरा हो ना पे अब वाले विवा अलिया को विवा दिमाग चलो तो लगा से नन्हे में चिड़ा हो I don't have इन नन्हे को ये में दिमाग ले चलो वा ना कौन ना हो मन्ने भी कौन ही हुए लिमिट सर है वो लिमिट ऐसा रखो ये में အဲဒီမှာလဲကျွန်တော်တို့ကအယူဆဒီတိုင်းမဘာမှမပြီးပဲနေဆိုနေမယ်ဆိုရင်ဒီဝင်တော့အော်တိုယူဆဆိုပြီးတော့ပေါ်ပြီးမယ်ဒီမှာကိုပေးခြင်းနဲ့နေမယ်ပေးလို့ရတယ်တီစီစီလို့ပေးမယ်နေဆိုနေမယ်ဒီမှာပတ်စဝတ်ပေးခြင်းနဲ့ဆိုရင်ပတ်စဝတ်ထည့်ပေးရတယ်ဘာမှမထည့်ခြင်းဆိုရင်နေဆိုနေပေးရမယ်အဲဒီမှာ yes ကိုနေပြရမယ်ဒီမှာအဆက်ကိုနေပြရမယ်ဒီနေရာမှာပြထားလို့မရတော့เนาะလူကလောက်ပြမှသူကရှစ်ဆက်သွားမယ်ဟုတ်ပြီဒီနေရာမှာကြာကောင်းကြာနိုင်ပါတယ်ကျွန်တော်တို့เนาะနည်းနည်းလေးကြော်ထားပါတယ်တုံတန်တော့ကြာပစ္စည်းဒီချိန်မှာသူကလုံးဝမပိတ်ပါနဲ့လို့ပြောတယ်ကျွန်တော်ဘီတီဆောင်းလိုက်မယ် အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီဝင်းဒိုးလေးတက်လာပြီအဲ့ဒီကောင်ကကျွန်တော်เนาะမလုပ်ပြရမလဲဆိုရင်တက်เนาะ press esc အဆုံးစာချုပ်လေးပတ်ကြည့်ပါဒီကောင်လေးကလည်းကျွန်တော်ကလောလောဆယ်ထွက်ပြရမယ် esc key လေးကိုနှိပ်ပြီးတော့ထွက်ပြပါလို့ပြောတယ်ဟုတ်ပြီကျွန်တော် esc key ဒီနေ့ဝင်မယ်ဟုတ်ပြီဒီနေရာနေမှာကျွန်တော်တို့ဒက်စတော့အိုင်ကွန်လေးကိုရှာမယ်ဒက်စတော့အိုင်ကွန်ဆက်တင်လုပ်နိုင်မယ်အဲ့ဒီနေရာနေကျွန်တော်အမှန်ကြီးလေးထည့်ပေးမယ်အကောင်လုံးထည့်ထားလိုက်မယ်လိုအပ်တဲ့ဖိုင်လေးနော်ကုန်ထည့်ထားမယ်ပြီးအပ်လိုက်โอเคဒါဆိုရင်ကျွန်တော်တို့ this video now what do we control ဟုတ်ပြီနော်ကွန်နက်တူအင်တာနက်တူအဒီဘေးဝင်းဒိုးရဲ့အဲဝင်းဒိုးအဒီဘေးဖြစ်ဖို့တော့အင်တာနက်ကနေအင်တာနက်ချိန်ပြလိုက်ပါလို့ပြောတယ်ဟုတ်ပြီရီဖရက်လုပ်လိုက်မယ်ရီဖရက်လုပ်မယ်ကျွန်တော်နော်ကာလာရောင်လေးတွေချိန်ကြည့်မယ်အဒီကွန်နက်ဘန်နယ်မှာကျွန်တော်တို့ကလုတ်စရာလေးတစ်ခုကျန်ပါတယ် ဒီမှာပြူပိုင်းမှာ small icon ကိုရွေးပါပြီးရဲ့အဲ့ဒီကနေမှာကျွန်တော်ကပုံစံဖီချာကိုဝင်ပါဒီထဲမှာတန်းဝင်လို့ဖီချာ on off ကိုဝင်ပါဒီမှာကျွန်တော်ကတန်းနပ်ဖရင်လေးတွေမှတ်ချက်ထည့်ပေးရမယ်ဒါလေးတွေလိုအပ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့နော်တချို့ဆော့ရွေးရဒီကောင်လေးတွေရဲ့အထောက်ပံ့ကိုလိုအပ်ပါတယ်အဲ့တော့အဲ့ဒီကောင်လေးတွေဒီကောင်လေးအုံပြီးမှသာလျှင် ဒီမှာကျွန်တော်နော်ကလစ်နေလဲထွက်လိုက်မယ်အဝင်တို့အဒီဘေးလို့ပြောကျွန်တော်တော့တင်ခါလာမှာကျွန်တော်နော်ဝင်တို့အဒီဘေးလို့မယ်ဝင်တို့အဒီဘေးလို့တာတော့မခင်းပါဘူးအရင်တော့ဝင်တို့ရေးစင်တော့ KMS2 ဘာလို့လဲလောက်ရတယ်ပြီးရင် key တွေရိုက်တယ်ဒီမှာတော့ NLL ချိန်ပြလိုက်ရင်ဝင်တို့ကလုံးဝအဒီဘေးဖြစ်သွားမယ်